channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်ထောင်အားလုံးပဲမင်္ဂလာပါရှင်။ပြည်ဝင်သတင်းတွေကိုစတင်တင်ဆက်ပေးပါရောင်းမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မော်တော်ယာဉ်သစ်များကနဦးမှတ်ပုံတင်ဖို့ကာညာနာယုံလျုံပြန်လည်ဖွင့်လှစ်တဲ့ဆိုတဲ့သတင်း။အနဝါထိန်းသိမ်းရေးဧရိယာများတိုးချဲ့သတ်မှတ်ဖို့ WCS စီစဉ်နေတဲ့ဆိုတဲ့သတင်း။အစရှိပြည်ဝင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့မော်တော်ယာဉ်သစ်ညာကနဦးမှတ်ပုံတင်ဖို့ကာညာနာယုံလေယုံပြန်လည်ဖွင့်လှစ်တဲ့ဆိုတဲ့သတင်းမှာ COVID-19 ကရောဂါကျရောက်နေမှုကြောင့်မော်တော်ယာဉ်မှတ်ပုံတင်လုပ်ငန်းတွေဆောင်ရွက်မှုကိုခေတ္တရာရပ်ဆိုင်ထားတဲ့ကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရုံးများအနေနဲ့မော်တော်ယာဉ်အသစ်ညာကနဦးမော်တော်ယာဉ်မှတ်ပုံတင်လုပ်ငန်းတွေဆောင်ရွက်နိုင်မှုဒီဇင်ဘာတရက်မနက်ပိုင်းရုံးချိန်မှာစ၍ရန်ကုန်တိုင်းဒေသကြီးထောက်ကျတဲ့ရွာသားကြီးအပါအဝင်မန္တလေးနဲ့နေပြည်တော်စတဲ့ကာညာနာယုံလေယုံကိုဒီဇင်ဘာတရက်မှာပြန်လည်ဖွင့်လှစ်ပေးပြီဖြစ်ကြောင်းအွန်လိုင်းပိုကင်စနစ်တွေဖြင့်လည်းဆောင်ရွက်ပေးနေပြီဖြစ်ကြောင်းကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနဦးမော်တော်ယာဉ်မှတ်ပုံတင်ဌာနထောက်ကျရုံးမှသိရပါတယ်ယခုအခါတွင်မော်တော်ယာဉ်များကနဦးမှတ်ပုံတင်လုပ်ငန်းတွေဆောင်ရွက်ရမှာပြပတင်သွင်းမှုမှတ်ပုံတင်ကကြာသင့်တဲ့ငွေရတဝက်ကိုရှော့ချပေးလျက်ရှိကြောင်းသိရပါတယ်ဒါအပြင်ကိုဗစ်ဒုတိယလိုင်းမှာရုံးပရက်88ရက်ရှိရာရေရက်တွေအတွက်ရင်းရထုတ်ရက်လုံထန်ချင်းကိုကောက်ခံခြင်းမပြုဘဲကင်းလွတ်ခွင့်ပြုကြောင်းသိရပါတယ်။လက်ရှိမှာရန်ကုန်တိုင်းဒေသကြီးအတွင်းရှိရွာသားကြီးကာညာနာ၊ထောက်ကျန်ကာညာနာ၊ရုံးမန္တလေးကာညာနာနဲ့နေပြည်တော်ကာညာနာရုံးလေယုံမှာမော်တော်ယာဉ်သစ်တွေကိုကနဦးနှစ်ဘက်ယူခြင်း၊ရင်းစစ်ခြင်းစတဲ့အမှတ်ပုံတင်လုပ်ငန်းတွေဆောင်ရွက်ပေးကြောင်းသိရပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းရေငယ်တွေအတွက်ကနဦးမှပုံတင်ကျင်းလုပ်ငန်းကိုထောက်ကျက်ကာညာနာရုံးအနေနဲ့2014ခုနှစ်ဩဂုတ်လမှစတင်ဆောင်ရွက်ပေးခဲ့ကြောင်းရင်းကြီးရဲ့အတွက်ကနဦးမှပုံတင်ကျင်းကိုရွာသားကြီးကာညာနာမှဆောင်ရွက်ပေးကြောင်းကနဦးမှပုံတင်ကျင်းလုပ်ငန်းထောက်ကျက်ကာညာနာရုံးမှသိရပါတယ်ယခုအခါတွင်ရခင်ပုံမှန်ဆောင်ရွက်နေကြဖြစ်တဲ့ရေအမီပေါက်ကြောင်းချင်းရေလိုင်းစင်များတက်တန်းတိုးခြင်းရေမောင်းလိုက်စင်တွေပြုလုပ်ခြင်းနဲ့အခြားရင်စစ်ဆေးမှုများဆောင်ရွက်ခြင်းကိုအခြားမြေကြီးကာညာနာရုံးများဆောင်ရွက်ပေးခြင်းမရှိသေးဘဲရပ်ဆိုင်ထားကြောင်းရန်ကုန်တိုင်းဒေသကြီးကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနဦးမော်တော်ယာဉ်မှတ်ပုံတင်ဌာနထောက်ချက်ရုံးမှသိရပါရရှင်အနဝါထိန်းသိမ်းရေးဧရိယာများတိုးချဲ့သတ်မှတ်ဖို့ WCS စီစဉ်နေတဲ့ဆိုတဲ့သတင်းမှရှက်မြမပင်ရဲ့ပြင်ရဲ့ဆရာခိုင်းတို့ကိုအနဝါထိန်းသိမ်းရေးဧရိယာတွေအဖြစ်တိုးချဲ့သတ်မှတ်နိုင်ဖို့ဧရိယာသစ်တွေရှာဖွေနေကြောင်းတာငတ်ထိန်းသိမ်းရေးအဖွဲ့ WCS ထံမှသိရပါရယ်မြမပင်လယ်ပြင်အတွက်စီဝမျိုးကွဲများရှားပါရေတရဝမျိုးစိတ်များစားရတဲ့အယံဇာတာတွေကကာကွယ်ထိန်းသိမ်းမှုမရှိဘဲလွန်ကျွန်းထုတ်ယူသုံးဆွဲလာကြတဲ့အတွက်တယံဇာတာတွေရောနေပျက်စီးမှုကိုကြိုတင်ကာကွယ်တဲ့အနေနဲ့အနဝါထိန်းသိမ်းရေးဧရိယာတွေကိုသတ်မှတ်ဖို့လိုအပ်ကြောင်းသိရပါရယ်မြန်မာနိုင်ငံ၌တရင်းသားတိုင်းဒေသကြီးရှိလမ်းပီကျွန်းအပြင်ရခိုင်ပြည်နယ်တန်တွဲခရိုင်ဂွားမြို့နယ်အတွင်းမှရှိတဲ့နန်းသာကျွန်းကိုမြန်မာနိုင်ငံရဲ့ဒုတိယမြောက်အနဝါအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ဖို့တင်ပြထားပါရယ်လက်ရှိမြမပင်လယ်ပြင်ရဲ့ကယ်ရယ်တစ်လျှောက်မှာအနဝါထိန်းသိမ်းရေးဧရိယာ6ခုအထိရှိလာပြီဖြစ်ကကန်လီတယောင်စုံ100ကျော်ခန့်ရှိတဲ့အပြင်ထပ်မံ၍ကျိန်နလီဒေသကန်လီ9လုပ်ငန်းပူးပေါင်းစီမံခန့်ခွဲဧရိယာတစ်ခုပေါ်ပေါက်လာခဲ့ကြောင်းသိရပါရယ် WCS အဖွဲ့အနေနဲ့အင်ဒိုနီးရှားနိုင်ငံရှိကန်လီတယောင်စုံ40ကျော်ကိုအင်ဒိုနီးရှားနိုင်ငံရှိသက်ဆိုင်ရာအစိုးရဌာနအဖွဲ့များနဲ့ပူးပေါင်း၍နှစ်ပေါင်း20ကျော်အနဝါကာကွယ်ထိန်းသိမ်းရေးလုပ်ငန်းတွေဆောင်ရွက်ခဲ့ပြီးရင်းတွေးကြုံတွေကိုလက်ရှိမြန်မာနိုင်ငံအနဝါကာကွယ်ထိန်းသိမ်းရေးလုပ်ငန်းတွေမှာပြန်လည်အသုံးချသွားမှာဖြစ်ကြောင်းသိရပါရယ်ရှင်ဆက်လက်ပြီးရန်ကုန်တက္ကသိုလ်ပြန်လည်အဆင့်မြင့်တင်နိုင်ရေးကိုအစွမ်းကုန်ကြိုးပမ်းဆောင်ရွက်လျက်ရှိတဲ့ဆိုတဲ့တဲ့မှာရှက်ရန်ကုန်တက္ကသိုလ်ကြီးကိုပြန်လည်အဆင့်မြင့်တင်နိုင်ဖို့အစွမ်းကုန်ကြိုးပမ်းဆောင်ရွက်လျက်ရှိရလို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကရန်ကုန်တက္ကသိုလ်နှစ်တရာပြည့်ရာပြည့်သဘင်အခမ်းအနားအတွက်ပေးပို့တဲ့ဂုဏ်ပြုဝမ်းမြောက်စကားမှထည့်သွင်းပြောကြားခဲ့ပါတယ်ရန်ကုန်တက္ကသိုလ်သည်စစ်ကြိုခင်းတဲ့လွယ်ရာပြည်စအကာလမှာအရှိန်ဟောင်အာရှမှထိတ်တန့်တက္ကသိုလ်ဖြစ်တဲ့သို့တက္ကသိုလ်ပတ်ဝန်းကျင်နဲ့ဥပဒေရုပ်ကလည်းအသာရအလားပါဆုံးဖြစ်ခဲ့ပေမဲ့လည်းနောက်ပိုင်းကာလမှာရန်ကုန်တက္ကသိုလ်ရဲ့အဆင့်ကျဆင်းခဲ့ရတယ်လို့ယင်းကပြောပါရယ်။လက်ရှိအချိန်မှာရန်ကုန်တက္ကသိုလ်အဆင့်မြင့်တဲ့လုပ်ငန်းစဉ်တွေကိုခခိုင်မာမာဆောင်ရွက်နိုင်ဖို့အတွက်လုပ်ငန်းကော်မတီများလုပ်ငန်းအဖွဲ့တွေဖွဲ့စည်းပြီးမဟာစီမံကိန်း Master Plan တစ်ခုကိုရေးဆွဲကအကောင့်ထက်ဖော်ဆောင်ရွက်နေပြီလို့ဒေါအောင်ဆန်းစုကြည်ကပြောပါရယ်။
Yangon took a toy at Tio, no danigo, down lane, a cabadin at Lyon, you trip to be, Nangano at lower terrain and ye, Pianet sunset moment, you say, Tommy again, Nangataka took a toy net, a toe to Puang Samay Yigole, Tommy at Samay, Tommy look ying up your worry. Tapi, tak tahu ya, ubi yang pomo kamu lazim buat dole. Tak tahu ya, wenchen tang tu kupi semak si seni go pasang leh shibi. Saat yang sama, jangan sang ni go, jenis momen seni dia beli asyik lo, dalam sensi tiga tipe wari. Tangguh anda sebenarnya di zaman dia masa yang di tangbi, mana penyayat temai mana seni la cuma masa pikir yang go tak tahu ga. Tetapi sebenarnya di zaman dia mana, ni bang dia titi penyayat kebi pucang leh dia wari sih. นอกจากนี้ในปัจจุบันนี้โควิดกำลังมาสิ้นสุดแค่ไหนไปทายาทด้วยวันนี้ก็วิ่งเวียนยาชีเสวว่าแล้วมุ่งปัญญาเนี่ยตั้งใจเป็นยังสวัสดีมาโควิด-19ยกับเฉพาะนี้กำลังด้วยสิ้นสุดแค่ไหนไปทายาทด้วยวันนี้ก็วิ่งเวียนยาชีเสวว่าแล้วมุ่งปัญญาเนี่ยตั้งใจเป็นยังมันเลยแทนที่จะมีมาตลอดเนี่ยมาวันนี้สิ้นสุดแค่ไหนที่ยกสิ้นสุดแค่ไหนทั้งแต่ตอนนี้แล้วทักมาเลยจะอุดเดินจมูกกับเจ้าไว้ กวีนายเดียวกับเฉพาะนี้การรักษาสวัสดิ์สิ่งสกัดกุหลาบและเจ็บเจ็บบ้าเอเดอร์ก็วิ่งเข้ามาพิวเวไปท้าแกย่าจังทว่าสิ่งสกัดนี้ไปท้าใช่ไหมเสียงอุ้ยสิเวเนี่ยเสียงเทียมอาเล่ใช่เนี่ยทุกท่านแล้วมาวิ่งเวียชีเสวอัตรวาและมุ่งปัญญาเดียวก็ตั้งใจไปในทางที่ยาวไว้กวีกาลามาสิ่งสกัดนี้ไปท้าใหญ่อัตรวาเสียงอุ้ยสิเวเนี่ยเสียงเทียมก็วิ่งเข้ามาคุยยาชีเสวอยู่ยาบีและมุ่งปัญญาเดียวก็ตั้งใจไปในยาวะ กูรู้อันนี้ใช่ไหมไทยเนี่ยแม่สาวว่ากันละไทยลงแม่สวยตรงอันนี้จะคงกูเมื่อจะเลี้ยงไงอะไรเมื่อจะเช่าทางที่ที่ยังว่าไรตัวอัดเวทเดียกกูเวงเวจะงานเราเช่าทางเราอยากชีวาไรกูวิ่งกลับเช่นนี้เราสาวในเย่แค่แค่เช่นนี้ว่าไรกูวิ่งลงมาแล้วว่ากูเส้นเนี่ยเท่ากับทุเรียนอันเป็นเส้นทาวาไรกูใช่ไหมเล็กไทยเดินตลาดเวงเวอยากชีนี่ว่าไปเลยแม้จะเลี้ยงได้แต่ดาจิเนี่ยมาตลอดไงมาว่าเนี่ยเส้นสกันเนี่ยที่ยกเส้นสกันไทยเนี่ยตาม
ပြည်သူတွေနဲ့ကိုစတင်တင်ဆက်ပြီးအစိမ့်မြထောက်ကုံညာထောက်လုပ်နိုင်ဖို့ဆောင်ရွက်မှုများရှိနေကြောင်းထောက်လုပ်နိုင်ဖို့အတွက်လည်းကုမ္ပဏီတစ်ခုမှကူညီပံ့ပိုးပညာပေးနေဖြစ်ကြောင်း ဒီခုပြုလုပ်နေတဲ့ဝါလမှုထုတ်ကုန်တွေကိုစဉ်စခန်းရှိဝန်ထမ်းများတာမကပဲမန္တလေးမြို့အနီးဝန်းကျင်ရှိစိတ်ပါဝင်စားသူတွေကိုဝါနဲ့ပတ်သက်တဲ့ပညာရပ်တွေကိုလာရောက်သင်ကြားနိုင်စေဖို့ပြင်ဆင်လုပ်ကိုင်နေကြောင်းလည်းသိရပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ဝင်သတင်းအစီအစဉ်ကိုအထူးမှာရနာချင်ပါရဲ့ရှင်ပရိသတ်များအားလုံးကိုကျေးဇူးတင်ပါရဲ့ရှင်။